မင်္ဂလာပါရှင်2024ခုနှစ်အောက်တိုဘာလ14ရက်နေ့နေ့လယ်ငယ်သတင်းတွေကိုတင်ဆက်ပေးပါမယ်ကျမကတော့မမမပါရှင်ကန်နီရွာစစ်စခန်းကစစ်ရှောင်းကောင်စီတပ်ဖွဲ့ဝင်တအူလက်နက်ခဲယမ်းတွေနဲ့အတူအလင်းဝင်ရောက်လာပါတယ်ရှင်မန္တလေးမြို့မှာအမျိုးသမီးရင်ထင်းရဲ့အရာရှိတနက်နေ့ပြစ်ခတ်ခံရပြီးရင်အဖမ်းဆီးနှဲသွားတယ်လို့ဆိုပါတယ်ရခိုင်ပြည်နယ်မောင်နှံမြို့ဒိန်တိုက်ပွဲပြင်းထန်နေပါ
ပေးနေတဲ့ယာယီမှုတအူးကိုရေဘလူးအဖွဲ့ကအရှင်ဖမ်းဆီးလိုက်ပါရရှင်။ဒီသတင်းနဲ့အတူဒီကနေ့နေ့လယ်ခင်းရဲ့ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့မကွေးတိုင်းပခုတ်ကူခရိုင်မြိုင်မြို့နယ်ကနီးရွာရှိစစ်ကောင်စီစခန်းမှာစစ်ရှုံးကောင်စီတပ်သားတအူးအော်တိုဘာလ12ရက်နေ့နေ့လယ်ပိုင်းမှာလက်နက်နဲ့အလင်းဝင်ရောက်လာတယ်လို့ LPL People Defend Force မြောက်ပိုင်းဆုံးပကဖာမြိုင်အဖွဲ့ခြံကတီးရပါရရှင်။အလင်းဝင်ရောက်လာသူဟာတမဟာ101လက်အောက်ခံပခုတ်ကူအခြေဆိုင်ခလာရ252တရင်ကစစ်မှုထမ်းတပ်ဆန်နစ်ကျော်ရှိတပ်သားဝေဖြိုးအောင်ဖြစ်ပြီးပြူစောတီအားကောင်းနဲ့ကနီးရွာရှိစစ်ကောင်စီစခန်းမှာရောက်ရှိနေသူလည်းဖြစ်ပါတယ်။အလင်းဝင်လာသူကအရင်ထဲကအလင်းဝင်ချင်းနေတာဖုန်းတွေကိုစစ်ဘိုတွေကတိမ့်တော့ချိန်မရဖြစ်နေတာအဲ့ဒီနေ့ကအရေးစွန်ပြီးကျွန်တော်စီပြေးလာတယ်လို့ NPL People Defend Force မြောက်ပိုင်းဆောင်ပကဖာမြိုင်အဖွဲ့တာဝန်ခံအကကပြောပါရရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မန္တလေးမြို့မှာမနေ့ကအော်တိုဘာလ23ရက်နေ့ညနေပိုင်းကအမျိုးသမီးရင်ထိန်ဒုရဲအုပ်တနတ်နဲ့ပြစ်ခတ်ခံရပြီးနောက်ရင်ဖမ်းဆီးမှုတချို့နှဲပါသွားတယ်လို့ဖမ်းဆီးမှုတချို့မှာရင်ထိန်ရဲတွေပါဝင်မှုလည်းနှဲသွားတယ်လို့မြို့ခံတွေကပြောပါရ။အော်တိုဘာ14ရက်ဒီကနေ့မနေ့ပိုင်းမှာမန္တလေးမြို့မဟာအောင်မြေမြို့နယ်66လမ်းနဲ့68လမ်းကြား29လမ်းအောင်မြေတာဆန်မြို့နယ်81လမ်းနဲ့24လမ်းကြား202ခုမှာရင်စစ်ဆေးမှုတွေပြုလုပ်နေပေမဲ့ရင်ထိန်ရဲတွေမတွေ့ရတလို့နေပါနေပြီးမှားထားတာမော်တော်ယာဉ်လုပ်ငန်းပေါင်းစုံထိန်းသိမ်းရေးကြီးကြပ်မှုဗဟိုကော်မတီတွေသာဖမ်းဆီးနေတယ်လို့ဆိုပါရယ်ဒီနေ့တော်တော်နေတယ်အရင်ကလည်းဒီလိုပြစ်ခတ်မှုဖြစ်ရင်ခဏငြိမ်သွားတယ်တပတ်လောက်နေရင်ဖမ်းတာပဲလို့မန္တလေးမြို့ခံတအူးကပြောပါရယ်ရှင်ဆက်လက်ပြီးမောင်တော်မြို့ကစစ်ကောင်စီရဲ့နောက်ဆုံးလက်ကျန်စခန်းဖြစ်တဲ့တခုသေးသောနေကြားဆောက်ရဲဌာနချုပ်နှခခငါကိုအာရခတက်တော် A ကအပြင်းထန်ထိုးစစ်ဆင်နေကြောင်းမြေပြင်စစ်ရေးသတင်းမြစ်တချို့ကပြောပါရယ်ရှင်တိုက်ပွဲကနှခခငါအတွက်နောက်ဆုံးအခြေအနေလို့ပြောလို့ရပါတယ်ဒီနေ့မဟုတ်ရင်နောက်နေ့တိတ်နိုင်မှာဖြစ်ပါတယ်ဒီတိုက်ပွဲကတော်တော်ကိုပြင်းထန်နေပါတယ်လို့သတင်းရင်းမြစ်တူကပြောပါရယ်မောင်တော်မြို့သိန်းတိုက်ပွဲကို AA က off color 4ရက်ကစတင်ခဲ့ပြီးစခန်းအများအပြားသိမ်းယူထားနိုင်ပြီးစစ်ရှုံးကောင်စီကနှခခငါကနေခုခံနေတာလည်းဖြစ်ပါတယ်ဒါအပြင်နေသားဆောင်ရဲတပ်ဖွဲ့တွေကိုစစ်ရှုံးကောင်စီကထွက်မပြေးအောင်ချင်းချောက်ထိန်းချုပ်ထားတယ်လို့ရဲတပ်ဖွဲ့မိသားစုတူကပြောပါရယ်ရှင်မိသားစုဝင်တွေရဲ့အိမ်တော်မှုစည်းရင်းတွေမပုံတင်တွေကိုပါတင်ထားတာလုံးဝလွတ်လပ်ခွင့်မပေးဘူးကျမဆိုရင်ကျမအမျိုးသားနဲ့ဖုန်းဆက်သွယ်ပြတ်သွားတာရက်20ကျော်ပြီလို့မောင်းတော်မျိုးနှခခငါရင်းပိတ်မိနေတဲ့ရက်တက်ဖွဲ့တဦးရဲ့ဇနီးဖြစ်သူကပြောပါရယ်ရှင်မောင်းတော်မျိုးမှာမြို့ပြင်စစ်ရှုံးကောင်စီရဲ့နှခခငါစခန်းတစ်ခုသာကျန်တော့ပြီးအပြည့်အစုံတင်ပိုက်နိုင်ဖို့ထိုးစစ်စင်ဆက်လက်အရှိန်အဟုန်မြင့်တင်သွားမယ်လို့ AA ကစက်တင်ဘာလ28ရက်နေ့မှာထုတ်ပြန်ထားပါတယ်ရှင်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့မွန်ပြည်နယ်ရေးမြို့အောင်မင်္ဂလာရပ်ကွက်မှာအကြမ်းဖက်ဆစ်ရှုံးကောင်စီတပ်သကောင်စီရင်ကောက်ယူပေးနေတဲ့ယာယီမှုတကူးကိုအရှင်ဖမ်းခဲ့ကြောင်းရေဘလူးအဖွဲ့ခေါင်းဆောင်ကပြောပါတယ်။အော်တိုဘာ12ရက်နေ့မှာရေးမြို့အောင်မင်္ဂလာရပ်ကွက်အတွင်အကြမ်းဖက်စစ်တပ်အတွက်သကောင်စီရင်ကောက်ယူပေးနေတဲ့ယာယီမှုတကူးကိုရေဘလူးအဖွဲ့ကဖမ်းဆီးခဲ့ခြင်းဖြစ်ပြီးလက်ရှိမှာစစ်ဆေးနေတာသူ့ရဲ့ထွက်ဆိုချက်ပေါ်မူတည်ပြီးအပြစ်ပေးအရေးယူမယ်လို့ပြောထားပါရဲ့ရှင်အဲ့ဒီယာယီမှုကိုရေဘလူးအဖွဲ့ကစစ်ဆေးမှုများလှုပ်ဆောင်နေပြီးအရေးယူမှုများဆက်လက်လှုပ်ဆောင်သွားမည်ဖြစ်ကြောင်းဒါအပြင်အကြံဖတ်စစ်တပ်နဲ့ပူးပေါင်းပြီးတကောင်စီရင်ကောက်ယူနေသူတွေကိုလည်းဆက်လက်ဖမ်းဆီးမှုများလှုပ်ဆောင်သွားမယ်လို့ရေဘလူးအဖွဲ့ခေါင်းဆောင်ကပြောပါရဲ့အပြစ်ပေးတာကစစ်ချက်ပေါ်မူတည်ပြီးဆက်လက်လှုပ်ဆောင်သွားပါမယ်အကြံဖတ်စစ်တပ်နဲ့ပူးပေါင်းပြီးတကောင်စီရင်ဆက်လက်ကောက်ယူနေသူတွေအားလုံးကိုဖမ်းဆီးအရေးယူသွားမယ်လို့ရေဘလူးအဖွဲ့ခေါင်းဆောင်ကပြောပါရယ်အကြံဖတ်စစ်ရှုံးကောင်စီကအော်တိုဘာလ1ရက်နေ့ကနေအော်တိုဘာလ15ရက်နေ့အထိနိုင်ငံတော်လုံးမှာတကောင်စီရင်ကောက်ယူနေကြောင်းထုတ်ပြန်ကြေညာထားပါရယ်ရှင်ဒီကနေ့နေ့လည်ခင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါပြည်သူအပေါင်းကိုစိတ်နှပြအကြံမှချမ်းသာပြီး
Sianashin Sanisu La Agani Mianzo, Lumia Javadishin. Nangan no go to sit down here.